Alome Minglava, for you, Nima Entertainment, my Pian Lejo Sulai Bare. A good car, Jonathan said, Pitome, a Jaya Liaro, Udisa, a John, the city sounds of a Jaya Liwe Pipare. Udisaha, a ten hazen a Yoshi Pippi, Nima be a chandazo, two yeni milan, Drupo Yamsha Yikamine, Jonte, Panlonga, Hotterine, Lee Janki to a pose on ye, a Jumia Miasa, Yashi needed to Ule Pipare.ဒီကိန်းဆိုရနဲ့နီးစပ်တဲ့လို့လူတိများတဲ့စီးပွားရေးလုပ်ငန်းရှင်ကြီးဦးဒေစာကို1964ခုနှစ်မှာမွေးဖွားခဲ့ပါတယ်။သူဟာဘိုးချုပ်ကြီးနေဝင်လက်ထက်ရှမ်းကြီးမြစ်ဆွေလို့လူတိများတဲ့ဒုဗိုလ်မှူးကြီးမြစ်ဆွေရဲ့ဒုတိယသားဖြစ်ပါတယ်။ဒရမတန်အောင်မြင်ပြီးရဲ့နောက်မှာတော့စစ်တက္ကသိုလ်ကိုတက်ရောက်ခဲ့ပေမဲ့လည်းတတိယနှစ်မှာပြည်ခရိုင်ကျိုးပင်ကောက်မြို့ကထူးဆန်ဆက်ပိုင်ရှင်ဒေါ်ထူးရဲ့သမီးဒေါ်ဒီတာမြင့်နဲ့လက်ထပ်ခဲ့တာဖြစ်တဲ့အတွက်စစ်တက္ကသိုလ်ကနေထွက်ခဲ့ရပါတယ်။ဦးဒေစာဟာကျောင်းမှထွက်ပြီးရဲ့နောက်ပိုင်းမှာတော့ရန်ကုန်မြို့မှာပြန်လည်နေထိုင်ပြီးတော့စီးပွားရေးလုပ်ငန်းကိုစတင်လုပ်ခိုင်ခဲ့ပြီး1978လူထုအောင်ကြမှုမှာလည်းသူကပါဝင်စန္ဒပြခဲ့ကြောင်းအဆိုပါမဂ္ဂဇင်းကနေဖော်ပြထားပါတယ်။78ဆိုတာကျွန်တော်တို့မျိုးဆက်လေအဲ့ဒီတုန်းကလမ်းပေါ်ထွက်စန္ဒပြခဲ့တာလို့သူကဆိုပါတယ်1989ခုနှစ်မြမဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်နေအိမ်အကျေချုပ်အခြားမခံရမီကတွားရောက်ခဲ့တဲ့နေခီးစင်တွေမှာ၎င်းပိုင်မော်တော်ကားကိုပေးအပ်အသုံးပြုစီခဲ့ကြောင်းလဲဦးဒေစာကပြောပါတယ်1994-95ခုနှစ်မှာတော့ရန်ကုန်မြို့ရွှေတောင်ကြားရပ်ကွက်မှာထူးကံပီကိုစတင်တည်ထောင်ပြီးတော့ထိုင်းထဝယ်ဒေတာမှာမြမနေဆက်နေတစ်ကွက်များကိုလေလံဆွဲပြီးတော့တစ်ထုတ်လုပ်ရေးလုပ်ငန်းကိုစတင်လှုပ်ဆောင်ခဲ့ပါတယ်။2009ခုနှစ်မှာတစ်ထုတ်လုပ်ရှင်လုပ်ငန်းကိုရပ်ဆိုင်ခဲ့ကြောင်းဘာကြောင့်လဲဆိုတော့တဘာဝပတ်ဝန်းကျင်ပြည့်စုံမှုများပြားလာသည့်အတွက်ထိန်းသိမ်းရန်လိုအပ်လာခြင်းဖြစ်ကြောင်း၎င်းကဆက်ပြောပါတယ်။ယခုအခါမှာတော့ဦးသေးစားဟာတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးလုပ်ငန်းများကိုကရှင်ပြည်နယ်၊ရှမ်းပြည်နယ်၊မန္တလေးတိုင်းရှမ်းပြည်နယ်ကရားပြည်နယ်တွေမှာဆောင်ရွက်လက်ရှိကြောင်းသိရပါတယ်စင်ကာပူနိုင်ငံမှာအနေများတဲ့ဦးဒေစာဟာ True Company ကိုတဦးသေးပိုင်အဖြစ်မှာ Company အရာရှိကြီးတွေကိုပါ Share ပိုင်ဆိုင်စေတဲ့ Corporation သဘောဖွဲ့စည်းပြီးတော့လုပ်ငန်းတွေကိုစိတ်ချရတဲ့ဝန်ထမ်းတွေနဲ့လွှဲအပ်ထားခဲ့ပါတယ်ဘုံမူကြီးတန်းရွှေအနားယူပြီးနောက်ပိုင်းကာလတမရဦးသိန်းစိန်လက်ထက်မှာဦးဒေစာတဦးသေးကိုလုံပိုင်ခွင့်များချထားပေးခြင်းမရှိတော့ဘဲနဲ့တခြားတော်စီးပွားရေးလုပ်ငန်းရှင်များဖြစ်တဲ့အေရှားဝန်ကမ္ပဏီဦးထွန်းမြင့်နိုင်မက်စီနမာဦးစောစောဦးအောင်ကိုဝင်းဒေါက်တာကူကိုကြီးဒဂုံအုပ်မှဦးဝင်းအောင်စတဲ့လုပ်ငန်းရှင်တွေကိုပါလုပ်ငန်းများခွဲဝေလုပ်ကန့်ခွဲပြုထားပါတယ်ကျွန်တော်တို့ကစီးပွားရေးမှာတရားသဖြင့်ပြိုင်ဆိုင်ရတာကိုသဘောကျတယ်အဲ့ဒီလိုမျိုးပဲပြိုင်ရှင်တယ်လို့ဦးတေစာကသတင်းထောက်ကိုဆက်လက်ပြောဆိုပါတယ် Fox Magazine သတင်းထောက်ကTrue Company ရဲ့တနစ်ဝင်ငွေအကျိုးအမြတ် Share အများဆုံးပိုင်ဆိုင်သည့်ဥက္ကဋ္ဌတဦးရဲ့တနစ်ဝင်ငွေစသည့်အသေးစိတ်မေးမြန်းချက်ကိုဦးတေစာကဖြေဆိုဖို့ငင်းဆန်ခဲ့ပါတယ်။အဲဒါကြောင့်မြန်မာနိုင်ငံရှိစီးပွားရေးလုပ်ငန်းအများစုဟာ Company ရဲ့ဘဏ္ဍာရေးနဲ့ပတ်သက်ပြီးထုတ်ပြန်ကြေညာခြင်းမရှိသလိုလုပ်ငန်းရှင်များအနေနဲ့လည်းသူတို့ပိုင်ဆိုင်တဲ့ရန်တာကြွယ်ဝမှုကိုလည်းထုတ်ဖို့ပြောဆိုလေးမရှိကြောင်းအဆိုပါမဂ္ဂဇင်းကနေကောက်ချက်ရှာရေးသားထားပါတယ်။အေဗီရအတွင်းမှာရန်ကုန်မြို့မှာအီတလီတည်ထောင်သူဦးနဲ့တွေ့ဆုံမေးမြန်းတဲ့အချိန်မှာ၎င်းပိုင်ဆိုင်တဲ့ထူးကမ္ပဏီဟာတနစ်လင်အမေရိကန်ဒေါ်လာတန်900ခန့်ဝင်ငွေရှိတယ်လို့ပြောဆိုခဲ့ပါတယ်။ Wall Street Journal ရဲ့အင်တာနက်စာမျက်နှာမှာလည်းအရှိတောင်အားရရှိအချမ်းသာဆုံးပုဂ္ဂိုလ်30ဦးထဲမှာဦးဒေစာကအဆင့်စနစ်မှာရှိကြောင်းထုတ်ပြန်ခဲ့ပါတယ်။ဒါပေမဲ့လည်းကြီးခဲ့မေလအတွင်းပြပကနေစားအောင်စီတင်သွင်းဖြန့်ဖြူးခွင့်နဲ့ပတ်သက်ပြီးဦးဒေသတူတဲ့တင်သွင်းခွင့်ပေးထားတာကိုအစိုးရကရုတ်သိမ်းခဲ့ပြီးတဲ့နောက်ပိုင်းမှာတော့ဦးဒေသရဲ့ဥက္ကဋ္ဌနာကျွဲဝရှမ်းတမှုဟာလည်းတပြေးပြေးနဲ့ကျဆင်းလာပြီးအဲ့ဒီအတွက်၎င်းပိုင်ဆိုင်တဲ့ဟိုတယ်တွေကိုရောင်းချနေရကြောင်းရန်ကုန်စီးပွားရေးအတိုင်းအဝန်းတွေကပြောဆိုနေကြပါတယ်လက်ရှိဦးဒေသ True Company မှာဝန်ထမ်းပေါင်း4000နဲ့လဲပတ်နေပြီးတော့ဦးဒေသဟာဝန်ထမ်းတွေရဲ့အကျိုးခံစား권ကိုအပြည့်အဝပေးထားကြောင်းပထမဦးဆုံးမြမအမျိုးသမီး
ရန်ကုန်မြို့ရှိတောင်ကြားရက်ွက်မှာထူးကံဒီကိုစတင်ပြီးတော့အရေးယူပိတ်ဆို့ရေးနာမည်ပြည့်စင်တွင်နိုင်ငံခံရတဲ့အကြောင်းရင်းမှာသူဟာနိုင်ငံတကာကနေမှာအောက်လန်နီတွင်နေ ပြည်သူလူထုကိုမတရားဖိနှိပ်နှိပ်စက်အနိုင်ကျင့်အုပ်ချုပ်ထားတဲ့မြန်မာစစ်အစိုးရအတွက်လက်နက်တွေဝယ်ယူပေးခဲ့သူဖြစ်ပါတယ်။ဒါကြောင့်အမေရိကန်ပြည်ထောင်စုသူဘန်ဒန်ဝေကုတ်ကဲထိ ंछ ုပ်ရေးခါနာကဦးတည်စားအားမြန်မာအစိုးရအတွက်စစ်ဘက်ဆိုင်ရာရန်ပုံငွေအလုံးရင်းရှာပေးသူနဲ့လက်နက်ပွဲစားကြီးဆိုတော့ခေါင်းစဉ်အောက်မှာထည့်တွင်တက်မှတ်ပြီးအရေးယူထားပါတယ်။သူဟာအစိုးရအနေနဲ့မြောက
ဒီနေ့ကျွန်တော်တို့ရဲ့ဒီအခန်းကိုတင်ဆက်ပေးမယ်။ဒီအခန်းကတော့ရှုချက်နေရာတဲ့မြန်မာစစ်အစိုးရအတွက်ဆေးဆူးနဲ့များကြအောင်လက်နက်တွေကိုဝယ်ယူပြီးတော့ပါဝင်ကူညီခဲ့တယ်လို့လည်းသိရပါတယ်။ထင်ထင်ရှားရှားတရကအနေနဲ့ဆိုရမယ်ဆိုရင်တော့အတုံးဆောင်များနဲ့ဝေဟင်ကနေပုံစံအမျိုးနဲ့ပြန်တမ်းပြစ်ခတ်နိုင်တဲ့ရဟယင်တွေဝယ်ယူရနေရမှာဂျာပွဲစားကြီးအနေနဲ့ဦးတေစာမှအခိုင်အမာမ
야 치세시 아나 땡지로 사된 떼라시마 누이드 비아마 마시바우 다네 띠어도미냐고 채신코레비 사양비 외샤바로레 다자오 에잉잉워삐삐아프회가 우디사네 세세라게레로 타올란예보무 우아올린토마뼈바레 냠마리떼가 러시아마 판디떼신다레 우요바네가미야 아메리칸네 대요로예 아예드위 တန်းတူရှိလောက်တဲ့ရှေမုံရဲ့ရဟယင်များနဲ့မိုင်ကိုယန် MIG 29 Jazz Style Legend တွင်နဲ့လုံးလုံးဆယ်မှာလူရာဝင်အောင်တည်ဆနဲ့ကြားပွဲစာဝင်ရောက်ဆောင်ရွက်မှုဖြင့်တက်ဆင်ထားကြပါတယ်။အဒီမကနေပဲညမတက်မရောမှာကောင်းငင်တာဝေးဖြင့်ရုရှားလုံဒုံးကြီးစနစ်နဲ့အမြောက်များလဲရှိတာကတော့လူတိုင်းတိလောက်ပါတယ်။ရုရှားနိုင်ငံထုတ်မီဒီယာဘရာဗိုရာသတင်းစာမှာအလွန်စည်းရဲမွေးတည်တဲ့နေမနိုင်ငံမှာ အမေရိကန်ဒေါ်လာတန်ပေါင်း600ခုအကုန်ကျခံပြီးတော့ရုရှားကထုတ်တဲ့ MIG Jazz Style ရဲ့စင်ပေါင်း20ကိုဝယ်ယူခဲ့ကြောင်းနိုင်ငံတကာကကြွားလုံးထုတ်ပြီးရုရှားလက်နက်များအယောင်းတွက်ကြောင်းရေးသားထားပူပါတယ်။နောက်ပြီးနေပြည်တော်ကနေနှစ်ပေါင်း 60ထက်မနည်းတော်လန်ပုံကန်နေကြတဲ့တိုင်းရင်းသားတပုံအဖွဲ့အစည်းတွေအထူးသဖြင့် KIA ကရှင်လုံမြောက်ရေးတပ်မတော်နဲ့၎င်းတို့အပေါင်းပါမဟာမိတ်လူကိုပြင်းပြင်းထန်ထန်အမြင့်ပြည့်ရှိမှုကိုစူးစမ်းခဲ့ပါတယ်။ဒါအပြင်မြမစစ်ဘက်ဆိုင်ရာအုပ်စုမှမြမစစ်တပ်ရဲ့စီခိုင်းညွန်ကြားမှုအောက်မှာမယ်ဆက်ဒေတာလုံခြုံရေးတပ်ဖွဲ့အနေနဲ့မရက်တီတဲ့အပြစ်အခက်ရက်စဲထားတဲ့တပုံဖွဲ့စည်းတွေကိုတိတာမြင်တာအောင်ခင်းကျင်းပြသသည့်အနေနဲ့လေကြောင်းစစ်ဆင်ရေးတွေပြုလုပ်ခဲ့
ีปัญญาเวเจ้าลีจ้องไต่ขึ้นมุญญาหาอตโตมวนเวอัลลาฮาตาอชีนีตาဖြစ်ခဲ့ရပါတယ်ညီမအာနာရှင်မှာဟပ်ជីជីမမအရေးပေါ်လက်နက်တွေကိုရုရှားမှာဝယ်ယူရှင်းအကြောင်းမှာ2001ခုနှစ်ထိုင်းနိုင်ငံနဲ့ဖြစ်ပွားတဲ့နေဆက်ပြဿနာမှာအရင်းနှီးသွားရတာကြောင့်ဖြစ်ပြီးတရုတ်နိုင်ငံမှာစီးပွားရေးဆိုင်ရာကိစ္စများသောမျက်နှာပေါင်းစုဖြင့်မြန်မာနိုင်ငံသို့လာရောက်ခဲ့တဲ့ဒုတိယသမ္မတဆင်ဂျန်ပင်လာရောက်လည်ပတ်ပြီးတရုတ်ပြည်မှကြက်လျင်များဝယ်ယူမိအစားရုရှားစစ်တိုက်လျင် MiG 29များအားဦးတေစာအားဆေးလုကဝယ်ယူခိုင်းခဲ့ခြင်းဖြစ်ပါတယ်။ရန်ကုန်စီးပွားရေးအတိုင်းဝိုင်းမှပြောဆိုတင်ပြချက်အရဆိုရင်ဦးတေစာဟာ2013ခုနှစ်ဆွန်လာမြမတမတော်ကာကွယ်ရေးဦးစီးချုပ်မိုးရှုပ်ကြီးမင်းအောင်လိုင်းရုရှားသို့သွားတဲ့ခီးစဉ်နဲ့ချိန်ကပ်ပြီးတော့ရုရှားကိုသွားရောက်ခဲ့ပါတယ်။မြမကာကွယ်ရေးဦးစီးချုပ်မှမော်စကိုကိုသွားရောက်ပြီးမပြီးပြတ်သေးတဲ့မြမစစ်အစိုးရလက်ထက်ကလက်နက်ဝယ်ယူရန်ချုပ်ဆိုခဲ့တဲ့ကိစ္စရပ်များကိုသွားရောက်အဆုံးသတ်ဖောင်ပစ်ရန်ပဲဖြစ်ပါတယ်။အကြောင်းရင်းကတော့ရုရှားမှာဦးတည်စားရဲ့အစီအစဉ်နဲ့ဝယ်ယူခဲ့တဲ့လက်နက်တွေဟာအမှန်တကယ်စစ်ပွဲများတွင်ထိရောက်မှုမရှိပဲအလားအသာဖြစ်သွားခဲ့ရတဲ့မြမတက်မတော်ရဲ့ကရှင်ပြည်နယ်စစ်စီရေးကြောင်းလို့သိရပါဗျ။ဘိုးချုပ်မူကြီးမင်းအောင်လိုင်ဟာ2013ခုနှစ်ဇွန်လ23ရက်ကနေ29ရက်နေ့အထိရုရှားကာကွယ်ရေးဝန်ကြီးစ
ဒီနေ့ကျွန်တော်တို့ကစာကေရှိုကူရဲ့ဖိတ်ကြားချက်အရသွားရောက်ကြောင်းပေါ်ပြထားပါတယ်။မြန်မာကာရှိုကတန်တရားဖြင့်မော်စကိုမြို့တော်အနီးမှာတည်ရှိနေတဲ့ JMCRJC-MID လို့ခေါ်တဲ့ရုရှားတိုက်လေများတိစောက်ပြီးတော့ဆက်ရုံကိုတွားရောက်ကြည့်ရှုခဲ့ပြီးရုရှားမှာထပ်မံအဆင့်မြင့်ထားတယ်လို့သိရတဲ့မစ်29တိုက်လေရင်အားစမ်းသပ်ပြန်တန်းခဲ့ကြောင်းမြန်မာအလင်းသတင်းစာမှာတရားဝင်ရေးသားဖော်ပြထားခဲ့ပါတယ်။ရန်ကုန်မှာရှိနေကြတဲ့တန်တမန်အတိုင်းဝိုင်းမှာလက်ရှိကာကွယ်ရေးဦးစီးချုပ်မင်းအောင်လိုင်ဟာယခင်ကဦးတေစာအုံပြုပြီးချုပ်ဆိုထားခဲ့တဲ့မြန်မာစစ
성대 신림부 조사니 장군에 표소니 잡아래.